เมสซี่นี่กัดได้เฉยมาตุยอะไรที่จัตนาลีดิปอนเนาะแค่แค่ลีดิโอนอกที่เฉยมาไม่เพี้ยออกบ่เนาะอะกูดีนอกที่เฉยมาดุติยาเฉยกัดได้เฉยจ้ะลูกชิงที่จัตนาลีโออัตไหนซุงปะเปียออกลูกเอาที่อินดีโกไรลาบีผีชิ้นไปดาวเนาะจูซาบีส่งแหนนี่บาเรเนาะอ๋อเมสซี่มาราเนี่ยปะเตลูก็รอผู้รัวแลมากระดาดิชิบาเรဒါတော့အခုပို့ပြီးတော့ပွင့်လင်းမြင်သာလာတဲ့ခေတ်ပေါ့နော်အထူးသဖြင့်မီဒီယာတွေကပို့ပြီးပွင့်လင်းမြင်သာလာတဲ့အချိန်ကျတော့ဒီလူလူတို့ကလည်းပို့သိတယ်လူတွေကလည်းဟိုကိုရုအမြင်ရတော့ရွေးကောက်ပွဲကိုပြည်သူလူထုကစိတ်ဝင်စားလို့လာကြည့်တဲ့ခါမှာနော်ဟိုဒီအမားယွန်းလေးလည်းပို့ပြီးတွေ့တာပေါ့ဒါတွေကိုလည်းရွေးကောက်ပွဲကော်မရှင်ရဲ့ဒီလုံသမားလာဝကရဲ့နော်သူတွေအုပ်ချုပ်ရေးဦးစီးဌာနနဲ့လူတက်တဲ့ချိန်မဲဆင်းကတ်တဲ့အချိန်မှာတော့ဒါအတတ်နိုင်ဆုံးပေါ့နော်ဒီလူလူတို့အတွက်အဆင်ပြေအောင်အမားယွင်းလည်းတို့ဖြစ်အောင်ကြိုးစားဆောင်ရွက်ဖို့အတွက်နော်ဒါကြိုးစားဆောင်ရွက်တဲ့အနေနဲ့ကိုယ်ဝန်ထမ်းတွေကလာစကားပြောတာပေါ့နောက်ဒီပြည်နယ်နဲ့တိုင်းနယ်အားလုံးကိုလည်းဒီ mobile team ပေါ့နော်အဲ့ဒါလည်းလွှတ်ထားတယ်အောက်ခြေမှာတကယ်ဘာတွေဖြစ်နေလဲအောက်ခြေမှာဖြစ်နေတဲ့ဟာတွေပြည်သူလူတို့ရဲ့အတောင်ဆင်းပြီးနားထောင်ခိုင်းတော့ပါတယ်အဖွဲ့တစ်ဖွဲ့လည်းလွှတ်ထားပါတယ်အခုဆိုလို့ရှိရင်ဒီမန္တလေးတိုင်းစကိုင်းတိုင်းနောက်မုံရွာပေါ့နော်နောက်ဟိုတနင်္သာရီတိုင်းလည်းဆင်းပြီးပါပြီနောက်အခုဟို ARV တိုင်းမှာအခုလက်ရှိရောက်နေပါတယ်ဒီသူလူတို့အတောင်ဆင်းသားထောင်တာအောက်ခြေမှာတကယ်ဘာတွေအခက်အခဲဖြစ်နေလဲအဓိကတော့မဲပေးပိုင်ခွင့်ရှိတဲ့လူတွေမဲပေးပိုင်ခွင့်မဆုံးရှုံးအောင်အဲ့ဒါလေးကိုအလေးနဲ့ထားပြီးဆောင်ရွက်နေပါတယ်လို့ဘို့တွေရှိနေတဲ့ခါကျတော့ဒီလူမဲပေးဖို့ဒီလူတို့အဲ့ဒီဘို့တွေပြဖို့ပြောတိုင်းတော့နေတာဒါကတော့နိုင်ငံသားတယောက်အနေနဲ့တော့တာဝန်ကျေဖို့လိုပါတယ်နိုင်ငံသားတယောက်တာဝန်ကတော့ဒါမဲပေးဖို့လိုပါเนาะကဲကျေးဇူးတင်ပါတယ်